အားလုံးမင်္ဂလာပါဗျာကျွန်တော်နေ့မြောက်တက်ဆက်ပြီးမှာတော့ဘိုးတော်တရားမင်းပေးခဲ့သောလူတရားသိတိပေါချမ်းသာစီသောအောင်မစီခါရတော်ကြီးပြန်လည်မြောက်ပေးလိုက်ပါတယ်ဗျာတောင်းထားတဲ့မိတ်ဆွေများအတွက်မြောက်ပေးနဲ့ကျွန်တော်မိတ်ဆွေခဏသားသမီးတွေအားလုံးလည်းအဆင်ပြေအောင်မြောက်ပေးခြင်းပဲဖြစ်ပါတယ်ဗျာဒီခါရတော်ကိုမနက်ပိုင်း18ခေါက်ညအယောင်ည18ခေါက်ရွတ်မယ်အဲ့တော့ပရိစိတ်နဲ့တဲ့မိတ်ဆွေများပို့လို့ကောင်းပါတယ်ဗျာပရိစိတ်ဖို့လည်းတိုက်တွန်းပါတယ်အဲ့တော့ပရိစိတ်မလေးကလေပါတယ်18လုံးပဒီးနဲ့ပေါ့နော်18လုံးပဒီးနဲ့ခါရတကြောင်ပရီတပတ်အဲ့တော့ခါရာ6ချောင်းရှိပါတယ်ဒါဆိုရင်ပရီ6ဘတ်ပေါ့နော်အဲ့တော့ဒီကောင်လေးကိုမနက်6ဘတ်ည6ဘတ်စိတ်မယ်ဆိုလို့ရှိရင်6ရက်အတွင်းမှာတကယ်ထူးခြားသိတာဆိုပါပဲအဆင်ပြေလာစီပါတယ်ဗျလောကီတေတီလောကုတ္တရာတေတီညီနဲ့ပြည့်ပြည့်စုံစီတယ်အရန်အသုံးတည့်ပြီးအရန်ဆွမ်းတက်တဲ့ခါရာပဲဖြစ်ပါတယ်ဗျမိတ်ဆွေများစိတ်လွင်အောင်မြောက်ပေးခြင်းပဲဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့ပထမအောင်ဆုံးပဒီးပေါ့နော်18လုံးပဒီးနဲ့ခါရာတကြောင်ပရီတပတ်အခုခါရာကိုးချောင်းဆိုတော့ပရိကိုးဘက်ပေါ့နော်ပထမဆုံးတစ်ဘက်ကတော့အုံဗုဒ္ဓံသိတိအောင်ပါစေဒါအုံဗုဒ္ဓံသိတိအောင်ပါစေကိုဒီကျွန်တော်18လုံးပရိနဲ့တစ်ဘက်ပြောင်းစိတ်မယ်နံပါတ်1ကတော့အုံဓမ္မံသိတိအောင်ပါစေ18လုံးပရိနဲ့တစ်ဘက်ရောင်းစိတ်မယ်အုံတန်ခံသိတိအောင်ပါစေ18လုံးပရိနဲ့တစ်ဘက်ရောင်းစိတ်မယ်အုံမိဘသိတိအောင်ပါစေ18လုံးပရိနဲ့တစ်ဘက်ရောင်းစိတ်မယ်အုံဆရာသိတိအောင်ပါစေ18လုံးပရိနဲ့တစ်ဘက်ရောင်းစိတ်မယ်အုံဝိဇာသိတိအောင်ပါစေ18လုံးပရိနဲ့တစ်ဘက်ရောင်းစိတ်မယ်အုံနတ်များသိတိအောင်ပါစေ18လုံးပရိနဲ့တပည့်ရောင်စိတ်မယ်အုံလူများသိတိအောင်ပါစေ18လုံးပရိနဲ့တပည့်ရောင်စိတ်မယ်အုံအောင်ဘဂဝါသိတိအောင်ပါစေဆိုပြီး18လုံးပရိနဲ့တပည့်ရောင်စိတ်ပါပဲမြတ်ဒါဆိုရင်တော့ပြီးပါပြီဒီဟာလေးကိုမနက်ပိုင်း6ဘတ်ဖြစ်သွားမှာပေါ့နော်မနက်6ဘတ်ည6ဘတ်စိတ်ချင်းအပြည့်ထူးခြားစွာပဲကျွန်တော်တို့ရဲ့လောကုသိတိလောကုတ္တရသိတိဒီအောင်မြင်စေပေါ့ရောက်စေအစဉ်ပြေစေတယ်ချမ်းသာစေတယ်တော့တောင်းတဲ့စုတွေပြည့်စီတယ်လူတိုင်းရစီတယ်လို့ဆိုပါတယ်ဗျမိတ်ဆွေများစိတ်ပြောင်းစိတ်ကြည့်ပါဗျအရန်လွယ်ပဲအရန်လည်းလွယ်တယ်ဗျနော်အရန်အချိန်နဲ့မြန်တယ်ပေါ့နော်အရန်ကြာကြီးတဲ့စိတ်ဆံမလိုပါဘူးကျွန်တော်တို့ဒီဟာလေးကိုစိတ်ချင်အပင်းစီပွားဥစ္စာလက်လက်ပတ်များတိုးပွားလာတယ်အဆောက်အအုံကောင်းတွေရရှိစီတယ်ဆရာကောင်းတမားကောင်းမိတ်ဆွေကောင်းတွေနဲ့ပဲတွေ့တယ်ကိုယ်ကိုညီမဲ့သူဆောင်းမမဲ့သူနဲ့တွေ့စီပါတယ်ဗျအဲ့တော့ခါရာလေးကိုကျွန်တော်တစ်ခေါက်ပြင်ရင်ပြပါဦးမယ်ဗျအုံဗုဒ္ဓံသိတိအောင်ပါစေအုံဓမ္မံသိတိအောင်ပါစေအုံတန်ခံသိတိအောင်ပါစေအုံမိဘသိတိအောင်ပါစေအုံဆရာသိတိအောင်ပါစေအုံဝိဇ္ဇာသိတိအောင်ပါစေအုံနတ်များသိတိအောင်ပါစေအုံလူများသိတိအောင်ပါစေအုံအောင်ဘဂဝါအောင်ပါစေဆိုပြီးကျွန်တော်တို့ခါရာလေးကိုမန္တမန်18ခေါက်ညမန်18ခေါက်ရွတ်မယ်ဆိုရင်လည်းရတယ်ပတိစိတ်မယ်ဆိုရင်လည်းရတယ်ခါရာပဲရွတ်ပတိပဲစိတ်စိတ်ရပါတယ်ဗျကာရာလေးရွတ်မယ်ပရိလေးစိတ်မယ်ဆိုလို့ရှိရင်တော့လုံးစွာအစွမ်းထက်ပြီပေါ့ဗျာမိတ်ဆွေများတို့အမြောက်တက်ဆက်ပေးခြင်းပဲဖြစ်ပါတယ်ဗျာကဲတောင်းတာမိတာနဲ့ကျွန်တော်မိတ်ဆွေများလည်းဆင်ပြေပါစေကျွန်တော်မိတ်ဆွေခုနသားသမီးအားလုံးလည်းဆင်ပြေပါစေကျွန်တော်မိတ်ဆွေအားလုံးလည်းလောကိုင်းစည်းဝါးတွေအောင်မြင်တိုးတက်ကြပါစေစိတ်ချမ်းသာကိုကြမှာကြပါစေတောင်းစုတွေပြေးကြပါစေဗျာဆင်ပြေနဲ့ကျွန်တော်ဗီဒီယိုလေးကို like ဆက်ကိုလေးနေပေးဖို့လေတောင်းဆိုကြပါသေးတယ်ဗျာမိတ်ဆွေအားလုံးအထူးပဲကျေးဇူးတင်ပါတယ်